iQOO လို့ပြောလိုက်တာနဲ့ gaming monster phone ဖြစ်တယ်ဆိုတာသိပြီလောက်ပြီမလားဒီတစ်ခါမှာတော့ iQOO ရဲ့နောက်ဆုံးထပ် update ဖြစ်တဲ့ iQOO 15က compass မှာအလုံးအင်းနဲ့ရောက်ထားပါပြီရှင် iQOO 15မှာအကျန်းဆုံး e-sport ချစ်ကျူ3ကိုသုံးထားတာကြောင့် game ဆော့တဲ့အခါမှာ frame rate မကျစေဘဲနဲ့ AC ဆော့နိုင်တဲ့အပြင်နေ့စဉ်ဖုန်းသုံးရင်လုံးဝကို smooth ဖြစ်နေမှာပါ iQOO ရဲ့ထုံးစံအတိုင်းဖုန်းပူတာကိုထိန်းပေးတဲ့ VC cooling စနစ်ကြောင့် game သမားတွေအကြိုက်တွေ့စေမှာအတိအကျပါပဲရှင် gaming ကိုဦးစားပေးထားတယ်ဆိုပေမဲ့ကင်မရာဘိုင်းကိုလည်းလုံးဝ short တွက်ထားလို့မရပါဘူး main camera 50MP ပါဝင်တာကြောင့် portrait ရိုက်ဖို့ telephoto lens လည်းပါဝင်လာပါတယ် Vivo ရဲ့ camera algorithm တွေပါဝင်လာတာဖြစ်လို့ပုံထွက်လည်းတော်တော်လေးကောင်းမွန်ပါတယ် battery ကလည်း 9000 mAh ထိပါဝင်လာပြီးတော့ 120W charging စနစ်ပါဝင်လာတာမလို့မိနစ်ပိုင်းအတွင်းအားအပြည့်တွင်းနိုင်ပါတယ် iQOO ကတော့ထုံးစံအတိုင်း premium flagship တွေရဲ့ performance မျိုးကိုဈေးနှုန်းတင်းတင်းနဲ့ရကျင်သူတွေ heavy camera တွေအတွက်အကောင်းဆုံးရွေးချယ်စရာဖုန်းတစ်လုံးဖြစ်လာမှာအမှန်ပါပဲရှင်လက်လီအသုံးပြုချင်တာပဲဖြစ်ဖြစ်လက်ကားပြန်လဲရောင်းချချင်တာပဲဖြစ်ဖြစ်အသေးစိတ်ကိုတော့ compass ရဲ့ဖုန်းနံပါတ်တွေဖြစ်တဲ့399993လုံး13လုံးနဲ့39999693လုံး13လုံးတို့အသေးစိတ်ဆက်သွယ်နိုင်ပါတယ်ရှင်